ားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စနေနေ့ရဲ့အစောဆုံးပွဲအဖြစ် Tottenham Hotspur ကရလဒ်တွေဇက်တိုက်ကောင်းနေတဲ့ Leeds United နဲ့အင်ကွဲမှာကန့်နေ Spurs အနေနဲ့အဲ့ပွဲမတိုင်မီမှာ၄ပွဲတိတိနိုင်ပွဲပြောင်းနေတယ်။ Mourinho အနေနဲ့ Premier League ဇာတ်ထိပ်ကနေအောက်ကိုကျသွားတဲ့အချိန်မှာသူတို့အတွင်းအတွက် pressure တစ်ခုဖြစ်နေတယ်။ဒီနေရာမှာ Jose Mourinho ကဟိုတနေ့က Wolverhampton ကိုတီးကျခဲ့တဲ့ပွဲတုန်းကလိုမျိုးနောက်ထပ်ရလက်ဆိုးမာကိုဆိုးရိမ်နေသူတို့တစ်ဖက်က Leeds United ကလည်းဘယ်လိုပြောမလဲမာဆယ်လိုပီယာဆာဟာဘယ်တော့ခါမှခံစစ်ကစားဖို့မကစားဘဲတိုက်စစ်အသားပေးကစားတဲ့သူပါဒါကြောင့်ဒီနေ့ပွဲမှာလည်းသူရဲ့တိုက်စစ်အသားပေးပုံစံ high impressive high intensity game ကိုပဲထပ်ကစားခဲ့တယ်ဒါပေမဲ့ဒီနေ့ပွဲမှာဒီ Tottenham နေနဲ့ဥဆောင်ကိုရသွားတာကပထမပိုင်း29မိနစ်မှာအဲ့ဒါကဂိုးသမားမက်စလီယာရဲ့အမှားကနေဒီမှားပေးလိုက်တာကနေ Tottenham ရသွားတာကနေ Stephen Bowen ကြောင့် penalty ရသွားတယ်Hurricane twin လို့ဒါ Spur ကဥဆောင်ကိုရတယ်ဒီညမှာ Spur နဲ့ဒီ game ကဒီဆုံးတဲ့အတွဲကတော့တကယ်ကို impressive ဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီနေ့ရာသီတစ်လျှောက်လုံးမှာသူတို့နှစ်ယောက်ကကြီးပဲအပြန်အလှန် twin goal တွေ twin နေတာတောက်လျှောက်ပဲဒီ53မိနစ်မှာဟုတ်တယ်53မိနစ်မှာဒီ game ပို့လိုက်တဲ့ cross ကတော်တော်ကိုကောင်းတယ်ဗျ။အဲ့ဒါဆုံး twin တဲ့လုံးကလည်းတကယ် quality goal ပဲ။ပထမပိုင်းမှာနေ 2-0 ဖြစ်တယ်။ဒုတိယပိုင်း minute 50မှာတော့ဆုံးခဲ့ down gamble ကနေထိုးပြီး order for a ခေါင်းတိုက်လို့တတိယ goal ရတယ်။ဒီညမှာကျွန်တော် spa အသင်းကိုတစ်ချက်ပြောချင်တာကဘာလဲဆိုတော့ Tottenham အသင်းမှာHurricane နဲ့ဆုံးရောက်မင်းများတယောက်ယောက်မကစားနိုင်ခဲ့ရင်တော့၎င်းသူတို့နှစ်ယောက်ခြေစွမ်းပြောက်ရင်တတိယဂိုးသွင်းနိုင်မဲ့သူမရှိတဲ့အချက်ပဲဒါကို Mourinho လည်းသိတယ် Mourinho ကရောဘလို့ပြင်ဆင်ပါလေအခုလောလောဆယ်မှာ Spurs အနေနဲ့ဒီနေ့ရသူတို့အသင်းရဲ့ဂိုးတွေအားလုံးနှိပါးကိုဆုံးနဲ့ဂိမ်းတယောက်တည်းလေးစီသွင်းတယ်ဆုံးကအခုလက်ရှိမှာ Premier League မှာ12ဂိုး Hurricane ကတော့အခုလက်ရှိမှာဘယ်လိုပြောမလဲဒီ10ဂိုးသွင်းထားတယ်ဆိုတော့ဒီနေရာမှာဒီဆုံးနဲ့ဂိမ်းနဲ့သာဂိုးသွင်းစွန့်ရည်မကောင်းခြင်းစပါအနေနဲ့တတော်ကို struggle ဖြစ်နေတယ်ပွဲပြီးကနေမှမတ်ဒူဟာဒီထုတ်ခံရတာကဒီတိတ်ပြောစရာမရှိပေမဲ့ Tottenham ရဲ့ performance ကိုကြည့်ရင်အဓိကကဘာလဲဆိုတော့ဒီ Mourinho နေနဲ့နောက်ထပ်ဂိုးသွင်းနိုင်မဲ့ source group ကိုရှာသင့်တယ်လက်ရှိနေထားရတခါလေတောင်းကန်ဘောတွေကနေဘောသေးတွေကနေဂိုးရနိုင်စွမ်းရှိပေမဲ့ဆုံးနဲ့ဂိမ်းကိုပဲတည်ကစားတဲ့ကစားကွက်မှာရေရှင်မှာအလုပ်ဖြစ်ပါမလားတရားဒီလုံးတိုင်းထားနေသွားတဲ့အခါမှာသူတို့အနေနဲ့ဒါဟာအဓိက danger ဖြစ်နေတယ်။ဘာကြောင့်လဲဆိုတော့တကယ်ကိုတေချာ marking ကကစားနိုင်တဲ့ပွဲမျိုးတကြရင်ဆုံးကောကိန်းရော quiet ဖြစ်လို့ရှိရင် Spurs ဘက်က struggle ဖြစ်မယ်။အခုနောက်ပိုင်းကြည့်ပြ Spurs အသင်းတောင်းနောက်ပိုင်းရလက်တီကြာနေတာကကိန်းနဲ့ဆုံးနဲ့ကိုပြိုင်ဘက်အသင်းကအသေးလေးကတ်ထားတာတွေပြိုင်ဘက်အသင်းက quiet ဖြစ်အောင်လုပ်ထားတာတွေမှာ Spurs ရလက်ဆိုးတာပဲ။ဘာကြောင့်လဲဆိုတော့သူတို့နှစ်ယောက်ဂိုးမသွင်းနိုင်ရင် Spurs ကဂိုးရဖို့လုံးဝကိုမျှော်လင့်ချက်မရှိတာ။အခုဆိုရင်သူတို့နှစ်ယောက်က Premier League မှာတယောက်နဲ့တယောက်ဖန်တီးပေးတာအပြန်အလှန်သွင်းတာကနေစွစွပေါင်းဒီအပြန်အလှန်ဖန်တီးပေးပြီးသွင်းတာကလည်း73ဂိုးရှိပြီဒါဟာ1993-94ကဘလက်ဘန်ရဲ့ခံဝင်ကစားမှုတွေပြချတဲ့ခရစ်စတန်နဲ့အာလန်ရှီယာတို့တွင်ထားတဲ့အများဆုံးစံချိန်တွေတူခဲ့ပြီဆုံးအနေနဲ့လည်းပရီးမီးယားလိမာရောအင်္ဂလန်ကိုရောက်ပြီးတဲ့အချိန်မှာ Tottenham တို့ကတွင်ဂိုးတရာပြေးခဲ့တယ်ဒါဟာသူ့အတွက်လည်းတကယ်ကိုဒီမှတ်တမ်းကောင်းတစ်ခုဖြစ်တယ်ဒါပေမဲ့ဘယ်လိုပြောချင်တာကဘာလဲဆိုတော့ဒီ Leeds United အနေနဲ့လည်းပွဲတိုင်းပွဲတိုင်းမှာနိုင်ပွဲတွေရနေပေမဲ့သူတို့အနေနဲ့အခုလိုမျိုးအဝေးကွက်မှာလိုထားတဲ့ပုံပြီးတော့တိုက်စစ်ဖွင့်ကစားတာအရန်ကြီးအတက်ကင်ဖွင့်လာတာဟာတရာဒီလုံးတိုင်းတာနဲ့ကြည့်ရင်သူတို့အနေနဲ့ကန်ဆိုးသွားနိုင်တယ်ဒီရလက်တွေကောင်းနေတဲ့အချိန်မှာအကြောင်းမဟုတ်ပြဇက်တိုက်ခြေစွမ်းကြတာတဲ့အခါကျရင်သူတို့ရဲ့ခံစစ်ပိုင်းကိုဒီတက်နေနဲ့ပြင်ဖို့တော့လိုတယ်ဒါပေမဲ့ Spurs ဘက်ကတော့အခုလောလောဆယ်မှာ Tide Race ကသူတို့တကမျောလင့်ချက်ရှိသေးတယ်လက်ရှိနေတာအရအခုကျွန်တော်သိထားတဲ့အခါမှာဒီဇယားထိတ်မှာတော့ဒီ Manchester United နဲ့ Liverpool ကပူးတွဲဥဆောင်နေတယ် Liverpool ကတော့33မှတ်ကို18ဂိုးတွင်ထားတယ်18ဂိုး press ပေါ့ Manchester United က9ဂိုး press ဆိုတော့ plus ဆိုတော့သူတို့နှစ်ခုကြားမှာ8ဂိုးကွာတယ် Tottenham ကတော့အခု16ပွဲပြီးမှာ29မှာရတော့ Leicester ကိုကျော်ပြီးတော့အဆင့်3နေရာပြန်တက်တယ် Leicester ကတော့29မှာနေပဲအဆင့်4ပြီးတော့မှာတစ်ဖက်က Everton ကအခုလက်ရှိမှာ29မှာနေပဲအဆင့်5ပေါ့ဒါလက်ရှိအနေထားအရဆိုတော့Jose Mourinho နဲ့ဒီ Tottenham Hotspur အနေနဲ့ဒီနေ့ရသည့်အတိုင်းအတာတစ်ခုလုံးမှာဒီအမှတ်ပေးချန်ပီယံစုကိုချိန်ချောင်းနိုင်ဖို့သူအဓိကထားခဲ့တဲ့ချန်ပီယံစုဖလားတစ်ခုခုရဖို့ဆိုရင်ဘာတွေပြောင်းလဲပြင်ဆင်ရမလဲဆုံးတဲ့ဂိမ်းတွေကလည်းပွဲတိုင်းဂိုးသွင်းနိုင်ဖို့မသေးကြဘူးဆိုတော့သူတို့များဂိုးမသွင်းနိုင်ရင်တော်တော်ဒုက္ခရောက်မယ်အခုလက်ရှိမှာဆုံးက12ဂိုးသွင်းထားပြီးတော့ဂိမ်းက10ဂိုးသွင်းတာတော့သူတို့နှစ်ယောက်ထဲကနေ22ဂိုးသွင်းထားတယ်ဆိုတော့ Tottenham သွင်းထားတဲ့ twin goal အရေးတွက်ရဲ့
ချက်ရှိုးလိုက်မယ်ထော်တန်သွင်းထားတဲ့သွင်းကိုအရေအတွက်က29ကိုရှိတဲ့ခါမှာသူတို့နှစ်ယောက်က22ကိုဆိုရင်ကျန်တဲ့ကစားသမားတွေက9ကိုပဲဒါဟာမော်ရီညိုအနေနဲ့နောက်ထပ်တစ်ခုပြဿနာဖြစ်နိုင်တယ်သူတို့ခြေစွမ်းမပြရင်ပေါ့ဒါကြောင့်ဒါစပါအသင်းအနေနဲ့ရောဘလိုမျိုးအခြေအနေမျိုးစွမ်းဆောင်မလဲမော်ရီညိုကရောဘာတွေပြင်ဆင်ပြောင်းလဲမလဲဆိုတဲ့အကြောင်းနောက်တစ်ခုကထော်တန်ရဲ့အခြေအနေနဲ့ဒီနေ့ရာသီမှာရောဂျိုစီမော်ညိုနဲ့ဒီဘယ်လိုပြောမလဲဒီထော်တန်ဟော့စပါအသင်းကဒီပရီးမီးယားလိချန်ပီယံဆူဖြစ်တဲ့ title race မှာရောဘလောက်ထိ pressure ပေးနိုင်မလဲဆိုတဲ့အကြောင်းတွေကိုဒီကိုမတ်မှာဝင်ရောက်မှတ်ချက်ပေးပါ song နဲ့ game ကရောဒီရာဒီမှာသူတို့အနေနဲ့ပရီးမီးယားလိရဲ့ top goal scorer လို့ခေါ်တဲ့ဂိုးများဆုံးသွင်းနိုင်တဲ့စုကိုချိန်ချောက်နိုင်မလားလက်ရှိမှာတော့မိုဆာလက်ကဂိုးများဆုံးသွင်းထားသလိုဒီတခြားကစားသမားတွေထဲမှာအခု song ကဒုတိယပေါ်7ဂိုးသွင်းထားတဲ့ထဲမှာ bruno fernandes အပါအဝင် dominic calvert-lewin နဲ့ jamie vardy လို့လည်းပါတယ်ဆိုတော့ song နဲ့ရော game ရောကရောဒီနေ့ရာသီမှာ premier league ရဲ့ top goal scorer စုကိုချိန်ချောက်နိုင်မလား mourinho ရဲ့အသင်းကရောအမှတ်ပေး champion စုတွက်ဘလို့လိုအပ်ချက်တွေမျိုးရှိမလဲတကယ်ရောချင်းချောက်နိုင်စွမ်းရှိလားဒါမှမဟုတ်ရှင်ဆောင်းရသည့်ဈေးကွက်မှာရောကစားမဝယ်ယူဖို့လိုအပ်သေးလားသူတို့အနေနဲ့ဒီစပါအသင်းကတော့ကျွန်တော်ပြောလို့ပေါ့တေးကြတယ်နောက်ဆုံးနောက်ထပ်တစ်ယောက်တော့ဂိုးသွင်းနိုင်တဲ့ကစားမတစ်ယောက်တော့လိုတယ်ဂိုးသွင်းနိုင်တဲ့ဒီ source ခုလိုတယ်သူတို့နှစ်ယောက်ကလွဲရင်ပေါ့ဒါထော်တန်ရဲ့အခြေအနေပေါ့ပိဋကတ်တွေကရောဘလို့မျိုးမြင်လဲထော်တန်က list ကို3ဂိုးပြတ်နဲ့နိုင်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးတာပါပိဋကတ်တွေနေနဲ့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါဗျာ